최진태 파은 최진태 파은 파은 Miss Best Swim Survive BSC Title Award 수고 야시 도아래 예망에 가라 최진태 파은 Congratulations, Nimali Swizintai. Thank you very much, Miss Apinya Jang Zheng Hong. Thank you very much. Okay. ဒီကနေ့အချိန်မှာဆိုရှယ်မီဒီယာကိုအသုံးပြုမှုတွေတွင်ကျယ်လာတဲ့အပေါ်ဘယ်လိုအကျိုးသက်ရောက်မှုတွေရှိတယ်လို့မြင်မိပါတယ်အသုံးပြုသူတွေကိုဘယ်လိုမက်ဆေ့ချ်မျိုးပေးချင်ပါတယ်ဒီကနေ့အချိန်မှာဆိုရှယ်မီဒီယာကိုအသုံးပြုမှုတွေတွင်ကျယ်လာပါတယ်ဘယ်လိုအကျိုးသက်ရောက်မှုတွေရှိတယ်လို့မြင်မိပါတယ်အသုံးပြုတဲ့သူတွေကိုဘယ်လိုမက်ဆေ့ချ်ပေးချင်ပါတယ်ဖြေပါဟုတ်ကဲ့အားလုံးပဲမင
ါတယ်အဲ့ဒီပုံမူတည်ပြီးတော့ဒီ social media ကအသုံးတက်ရင်စအသုံးတက်ရင်ပေးဖြစ်ပါတယ်ရှင်အဲ့ဒီအတွက်ကျမတို့ကျမအနေနဲ့ message ပေးချင်တာကလူငယ်တွေကိုဒီ social media ပေါ်မှာအကျိုးရှိစွာအသုံးချပါလို့ပြောချင်ပါတယ်ရှင်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်I'm not a perfect person. There's many things I wish I didn't do. But I continue learning. Daro. The best moment of being gentle, no?Miss Universe Myanmar 2019 winner Sugo. The two yame to my name. Miss Universe Myanmar 2019. And the winner is...
ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ Miss Universe Myanmar 2019 Winner Sushi